ဆိုတော့ဒီနေ့လဲကြတာကတော့ဒါ Redmi Note 12 5G ဖုန်းရဲ့ full review ဖြစ်ပါတယ်ဆိုတော့ဒီဖုန်းကိုဒါအချိန်ကာလတစ်ခုတည်းကျွန်တော်သုံးပြီးတဲ့နောက်ပိုင်းမှာရရှိခဲ့တဲ့ဒါ user experience တွေကိုဒီနေ့ video လေးမှာ share လေးလုပ်ပေးသွားမယ်။အာတခုရှိတာကဒါဒီဖုန်းကဒါတချို့နေရာလေးမှာ upgrade ဖြစ်သွားတာလားအာဒါမှမဟုတ်ဒီ downgrade ဖြစ်သွားတာလားဆိုတာကိုမသေးခွဲတဲ့နေရာလေးရှိတယ်။အာတချို့သောအားနည်းချက်လေးတွေဆိုရင်ဒါ Redmi ရဲ့ Note series ဖုန်းမှာဟုတ်ရဲ့လားလို့တော့မှပဲထင်မိတာလေးရှိတယ်။အာဒီတော့ဒါအခြေအနေဘယ်လိုရှိလဲဆိုတာကိုသိရအောင် video ကိုအဆုံးထိကြည့်လိုက်ကြအောင်။ဒါနဲ့ဒီနေ့ review ဖြစ်မြောက်ရေးအတွက်ဒါ review ရနေကိုဒါကုညီထောက်ပံ့ပေးထားတာကတော့ Pro AV Shop ကပဲဖြစ်ပါတယ်ဆိုတော့ Pro AV Shop ကိုကျေးဇူးအများကြီးတင်ပါတယ်ပထမဦးဆုံးအနေနဲ့တော့ဒါထုံးစံအတိုင်း base quality နဲ့ပဲစလိုက်မယ်ဒါသူ့မှာသုံးမိတဲ့မှန်ကကြတော့ဒါ Corning ရဲ့ Gorilla Glass 3 မှန်ကိုသုံးမိထားတယ်ဒါဆိုတော့နောက်ဘက်နဲ့ဘေးပေါင်တွေကကြတော့ဒါ plastic ကိုပဲသုံးမိထားတာဒါဒီအချက်ကတော့တိတ်ပြီးတော့ပြောစရာမကောင်းဘူးအာဘေးဘက်မှာဆိုရင်ဒါ volume up down button နဲ့ power button ကိုတွဲပေးထားတယ်အပေါ်ဘက်ကိုကြည့်မယ်ဆိုရင်လည်းဒါ Xiaomi ရဲ့ဒါ Xiaomi ဖုန်းတွေမှာပါနေကြဖြစ်တဲ့ IR Blaster လေးပါတယ်ပြီးတော့ headphone ချက်လေးပါအောင်မယ်အောက်ဘက်မှာကျတော့ဒါအားပြန်သွင်းဖို့အတွက် type c ပေါက်ရဲ့အာတိတ်ပြီးတော့အားရဖို့မကောင်းတဲ့ mono speaker တလုံးရပါတယ်အလေးချိန်ကကျတော့သူက 188g ပဲလေးတယ်အာကန်လိုက်တာနဲ့ဒီဖုန်းကဒါပေါ့တယ်ဆိုတဲ့ဟာကိုခံစားမိတယ်ဒါပေမဲ့အရန်ကြီးတော့မပေါ့ဘူးအာပြီးတော့ဒါကျွန်တော်ကပဲ combat ဖုန်းခြိုက်တဲ့သူတရားမို့လို့လာတော့မသိဘူးဒီဖုန်းကိုကန်ရတာဒါလက်ထဲမှာအာထူတယ်ကြီးတယ် box ဖြစ်တယ်လို့ခံစားရတယ် display ဘက်မှာဒါဒီဖုန်းကတော်တော်လေးကိုအားရဖို့ကောင်းတယ်အာဒီဈေးတန်းဝင်ချိန်မှာဒါ AMOLED နဲ့ 120Hz နဲ့ကိုသူကတွဲပေးထားတာ300ကလည်းဒါတော်တော်လေးကို response ဖြစ်တယ်အာပြီးတော့အရင်ဒါသူ့မှာပါတဲ့ဒီ screen ကပေါ့နော် 6.67 inches ရှိတယ်အဲ့ဒီအပြင်မှာနောက်ထပ်ထူးခြားတာတစ်ခုကဒါသူ့ရဲ့ screen peak brightness ကပေါ့နော် 1200 nits လောက်ထိကိုသွားတယ်ဒါဒီ feature ကပြောရရင်ဒါ flagship phone တွေမှာပါလိရှိတဲ့ feature မျိုးအာ300ကလည်းတော်တော်လေးအဆင်ပြေတယ်ဒါနေရာ outdoor outdoor usage တို့ဒီလိုနေရာမျိုးတွေမှာသုံးတာတော့မှပဲတော်တော်လေးကိုအဆင်ပြေပြီးနဲ့သုံးလို့ကောင်းတာတွေ့ရတယ်အာကျွန်တော်ကတော့ဒီ display ဘိုင်းကိုတော်တော်လေးအားရတယ်ဆိုတော့နောက်တစ်ချက်ကိုတော့ဒါ performance ဘိုင်းကိုလှည့်လိုက်ကြမယ်ဒီဖုန်းမှာသုံးမိတာကဒါ Snapdragon ရဲ့ 4 Gen 1 CPU ကိုသုံးမိတာဒါဒီ CPU ကဒါမနစ်ကထွက်ခဲ့တဲ့ CPU ပေါ့နော်အာဒီဈေးဝင်ချိန်မှာဒါသူနဲ့မတိမ်မင်းလို့ပြောလို့ရတဲ့ကောင်ကကြတော့အတွေ့များနေကြဖြစ်တဲ့ဒါ Snapdragon 695 5G version အာဒီနှစ်ကောင်ကဒါ day to day usage မှာတော့တိတ်ပြီးတော့ performance ကတိတ်ပြီးကွာမှာမဟုတ်ဘူးအဲဒါပေမဲ့ဒါ benchmark score တွေရဲ့ဒါ result တွေအရတော့ဒါ695 5G ကဒီ 4 Gen 1 ထက်နည်းနည်းလေးတာတာတော့တွေ့ရတယ်ဂိမ်းနီဆိုကြီးရတဲ့လောက်ကတော့ဒါ Mobile Legend ကိုဒါ refresh rate က high နဲ့ graphic setting က HDR တင်ပြီးဆော့လို့ရတာတွေ့ရတယ်။ PUBG ဆော့မဲ့သူတွေတက်ကတော့စိတ်မကောင်းစရာပဲ။ဘာလို့လဲဆိုတော့ PUBG ရဲ့ graphic setting မှာ HDD ပဲထားလို့ရတယ်။ HDR တော့မရဘူး။ဒါကလည်းဒါသူ့ရဲ့ CPU ဘာညာကြောင့်တော့မဟုတ်ဘူး။ဒါသူ့မှာသုံးမိထားတဲ့ AMOLED ကဒါ wide shot ထားတဲ့ AMOLED screen ဖြစ်နေလို့ဒီတော့ဒါဒီဖုန်းနဲ့ PUBG ဆော့ဖို့စဉ်းစားထားတဲ့သူတွေတက်ကတော့ရှော့လိုက်ပါလို့ပဲပြောပြစီ။ဆိုတော့နောက်ထပ်စိတ်မကောင်းစရာတစ်ခုရှိပါသေးတယ်။အဲ့ဒါကတော့ camera ပါ။ဒီဖုန်းမှာဒါကင်မရာဘိုင်းနေတိတ်ပြီးတော့ထူးထူးခြားခြားကြီးလုပ်ပြရတာမတွေ့ရဘူး48 megapixel main camera ဆိုရင်လည်းဒီနေရာမှာတိတ်ပြီးတော့အလုံးလုံးမပြနိုင်တာတွေ့ရတယ်ပြောရရင်ဒါဒီဈေးဝင်ချင်ဖုန်းတွေမှာဒါသူမတာကိုမတာ level တော့ပဲရှိတယ်လို့ပြောလို့ရတယ်နိုင်မှုဘာညာပါတော့ပါတယ်ဒါပေမဲ့အလုပ်တော့တိတ်မဖြစ်ဘူးဒီတော့ sample photo လေးတွေပဲကြည့်လိုက်ကြပါဦးကျော်ဘက်ထရီဘိုင်းကဒါဒီဖုန်းရဲ့အားသာချက်တွေတခုလုံးတော့ပြောလို့ရတယ်။သူ့မှာကဒါ 5000 mAh ဘက်ထရီနဲ့ 33W fast charging ကိုလည်းအော်ရက်တပေါက်ပါပြီးသားပဲ။ကျွန်တော်လည်းဒါဘက်ထရီဘိုင်းတွေကိုတေချာလေးသုံးကြည့်ထားတယ်ပေါ့နော်။ပြောရရင်ဒီဖုန်းကဒါ normal use နဲ့ day to day use တွေမှာဆိုရင်ဒါ2ရက်ခွဲလောက်ကိုအသုံးခံတဲ့ဖုန်း။တကယ်လို့များကွာဂိမ်းနေပါရီဆော့မယ် intensive ဖြစ်သုံးမယ်ဆိုရင်ဒါ1ရက်ခွဲလောက်ကတော့အသာလေးကိုသုံးလို့ရတယ်။အားပြန်သွင်းမှုအတွက်ကိုလည်းဒါ 33W fast charging ကတော်တော်လေးကိုအလုပ်ဖြစ်တယ်။ဒါအားသွင်းတာကိုပေါ့နော်သတိထားပြီးကြည့်ကြည့်တဲ့အခါမှာဒါ10မိနစ်ကို 2% လောက်တက်တယ်။အဲ့ဒီ 2% ကလည်းဒါ15မိနစ်မိနစ်20လောက်ရှိတဲ့ Mobile Legend တစ်ဝဲကောင်းကောင်းပြန်ပြီးကစားလို့ရတွေ့ရတယ်။ဒီတော့ဒါ battery bank မှာတော့တော်တော်လေးကိုမိုက်တယ်။ပြောရရင်ဒါဒီဖုန်းကိုကျွန်တော်သဘောကျတဲ့အချက်ဆိုလို့တေချာပြန်ပြီးကြည့်လိုက်မယ်ဆိုရင်ဒါသူ့မှာသုံးမိထားတဲ့ AMOLED 120Hz display ရဲ့နောက်ထပ်ဒါတော်တော်လေးအသုံးခံတဲ့ battery ရဲ့ဒီနှစ်ချက်ပဲကျွန်တော်သဘောကျတယ်လို့ပြောလို့ရတယ်။နောက်ထပ်ဒါသဘောမကျစရာအချက်လေးတွေ့ထားတာရှိတယ်။ဆိုတော့ဘာ ਈ လဲဆိုတော့သူ့ရဲ့ fingerprint ရဲ့ဒါတိတိတတာကိုနှေးနေတယ်။ဘလို့နှေးနေလဲဆိုရင်ဒါ power button ဘောက်ကိုလက်ကိုတင်လိုက်ပြီးတော့တင်းတင်းချင်းကိုပွင့်မလာဘူးပေါ့နော်။တင်းတင်းချင်းပွင့်မလာဘဲနဲ့လက်ကိုပြန်ချလိုက်တဲ့အခါကျမှဒါ fingerprint ကပွင့်လာတယ်။အဲ့တစ်ချက်ရှိတယ်ပေါ့နော်။နောက်တစ်ချက်ရှိသေးတယ်အဲ့ဒါဘာလဲဆိုတော့သူ့ရဲ့ speaker ပဲ။သုံးမိထားတာကလည်းတလုံးနဲ့ဒါအတန်အနေထားလည်းထင်တာတော့ဖြစ်မလာအောင်။အဲ့တဲ့ပို့ဆိုးတာကသူ့ရဲ့ placement speaker ကိုဒီလိုမျိုးဒီအောက်ဘက်မှာထားပေးထားတော့ဒီ gain ဆော့တဲ့အနေထား landscape အနေထားနဲ့သုံးမယ်ဆိုရင်ဒါလက်ညိုးက speaker ဘက်ကိုတော်တော်ပြီးတော့ပိတ်နေတယ်ပေါ့နော်အဲ့တစ်ချက်ကတော့ဒါသုံးရတော်တော်လေးဆိုးတယ်ကျွန်တော်ကဒါဒီဖုန်းကိုဝယ်မလားလို့လာပြီးတော့မေးရင်ဒါအမှန်တိုင်းပြောရရင်ကျွန်တော်ကမဝယ်ဘူးဘာလို့လဲဆိုတော့ဒါနောက်ထပ်ငွေလေးတသိန်းခွဲလောက်ပို့ပြီးသုံးလိုက်မယ်ဆိုရင်ဒါသူ့ရဲ့ pro version ဖြစ်တဲ့ Redmi Note 12 Pro ကရနေပြီ
စဉ်းစားကြည့်လေဒါငွေလေးတသိန်းခွဲလောက်ပို့ပြီးသုံးလိုက်တာနဲ့အာပူကောင်းတဲ့ဒါ OLED 1 bit color display တွေရမယ်အပြီးတော့အဲ MediaTek ရဲ့ဒါ Dimensity 1080 CPU ကလည်းရအောင်မယ်အဲ့ဒီပြင်ပေါ်မှာဒါ Sony ရဲ့ 50 megapixel camera sensor တွေနဲ့ဟာတွေလည်းရအောင်မယ်အဲ့ဒီပြင်ပေါ်မှာဒါ Stereo speaker 67 watt fast charging ဒါတွေကလည်းရအောင်ပါဒီတော့ကျွန်တော်ကတော့တသိန်းခွဲလောက်ပို့ဆိုင်ပြီးတော့ဒါ Redmi Note 12 Pro version ကိုပဲသွားလိုက်မယ်ဒီကောင်ကတော့ short လိုက်မယ်ဒီလောက်ဆိုရင်တော့ဒါ Redmi Note 12ရဲ့ဒါအခြေအနေကဘယ်အနေထားလောက်ရှိမလဲဆိုတာကိုအားလုံးပဲခံမှန်းမိကြလောက်မယ်လို့ထင်ပါတယ်။အာတကယ်လို့များပေါ့နော်။အာကိုကဒါအရေးတကြီးဖုန်းဝယ်ကိုမလိုအပ်သေးဘူးဆိုရင်တော့နောက်ထပ်တသိန်းခွဲလောက်ထပ်ဆိုင်ပြီးတော့ပဲဒါ Redmi Note 12 Pro ကိုပဲတန်းပြီးတော့သွားလိုက်ဖို့အကြံပေးလိုက်ရင်းနဲ့ပဲအာဒီနေ့ဗီဒီယိုလေးကိုအဆုံးသတ်လိုက်ပါရစေ။ဆိုတော့ကျွန်တော်ကတော့ထပ်ပိုင်းမှာနောက်ထပ်ဗီဒီယိုတစ်ခုနဲ့အတူခင်ဗျားတို့စီကိုပြန်လာခဲ့ပါမယ်။ Bye bye.